မင်္ဂလာပါဒီနေ့ကတော့ပညာဒါနဗီဒီယိုဖိုင်တင်ပေးမယ်9ရက်မြောက်နေ့ဖြစ်ပါတယ်ရှင်ဒီနေ့ကတော့ထူးဆန်းတာတစ်ခုကဒီဗီဒီယိုဖိုင်လေးထဲမှာရင်းနှီးမှတ်နေအပြင်ဖန်နည်းတွေပါထည့်ပြီးတော့သင်သွားပေးမှာဖြစ်ပါတယ်ရှင်ဒါကြောင့်မလို့ဒီနေ့ရဲ့ဗီဒီယိုဖိုင်လေးကိုကြည့်ပြီးသွားလို့ရှိရင်အရင်နေ့တွေထက်နှစ်ဆပို့ပြီးတော့ကြိုစားပေးပါနော်ဒါဆိုရင်ဗီဒီယိုဖိုင်ကိုစပြီးတော့ကြည့်ရအောင်ဒါဆိုရင်မဟုတ်တနေ့ကအထိအာခစတနာမှာအာခစတတက်ရှိလို့ပြီးခဲ့တာကအရေခရေစရေတရေပြီးထားတာဆိုတော့ဒီနေ့စတင်ပြရမယ့်ဟာကနလိုင်းအစတင်ပြရမှာနော်နစိတ်ဒီလော်ဘီလိုင်းနေအောင်ကြိုးပုံပါပဲဆိုရင်နလေးကိုတင်ပြပါမယ်နဆွဲပုံဆွဲနည်းကြည့်ပါမယ်နဆွဲနည်းကတစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်နအဲ့တော့နကိုဘယ်လိုမှတ်မလဲဆိုရင်ဥပမာပေါ့နော်ဒါပါတော့ဟာပေါ့ကိုကဒါလေးကအပေါင်းလက္ခဏာလေးနဲ့တူတယ်အပေါင်းလက္ခဏာလေးနဲ့တူတယ်ဒီဟာကကြတော့ငယ်တုန်းကတော့တချို့တို့အမှတ်ပြီးရင်ဆီယာမလေးကမှားပြီဆိုရင်ဒီလိုလေးလုပ်ပလိုက်တာလေအဲ့လိုမျိုးကြီးချက်ပလိုက်ကြတယ်လေအဲ့တော့ကိုကပေါင်းထားတာပေါ့နော်ခက်ခက်ခက်ကနန်းကနန်းရှည်ကြီးပေါင်းထားတယ်ဆီယာမကတခုမကျန်အမှားပေးလိုက်တဲ့အခါကျတော့စိတ်ထဲမှာနာသွားတယ်ပေါ့နော်ကိုကစူးစမ်းထားတဲ့ဟာကိုဆီယာမအတိမံပြူဆိုပြီးတော့စိတ်ထဲမှာနာသွားတယ်လို့မှတ်လိုက်ပါမယ်ကိုကပေါင်းထားတယ်တေချာပေါင်းထားတဲ့ဟာကိုတခုမကျန်အမှားပေးလိုက်တော့နာတယ်လို့မှတ်လိုက်ပါမယ်ကိုကပေါင်းထားတယ်အဲ့ဒါကိုတခုမကျန်အမားပေးလို့စိတ်ထဲမှာနာတယ်ဆိုပြီးနာလို့မှတ်ထားပါနော်နာဒီပုံစံလေးကနှစ်ခုရှိတယ်သတိထားမှာကအမှန်တော့လေဒီစကားလုံးလေးတွေကအပေါင်းလက္ခဏာလည်းမဟုတ်ဘူးလဝါးကတိုင်လည်းမဟုတ်ဘူးဘာမှမဟုတ်ဘူးဂျပန်စကားလုံးသို့တော်ညာလည်းတရှိရိုးရဲ့ရည်ရွယ်ချက်ကမှတ်နည်းဖြစ်နေတင်ပေးခြင်းလို့မှတ်ရလွယ်အောင်သာဟိုအစဉ်ပြေအောင်လိုက်ပြီးတော့ထည့်မှတ်ပေးသွားတာဖြစ်ပါတယ်ဒီပုံစံလေးတော့ကကြတော့ဒီလဝါကတိုင်ပုံစံလေးဖြစ်နေအစဉ်ပြေတာမလို့ဖျားကိုအဇက်ကနေတတယ်လို့ပြောခဲ့တယ်။အခုတစ်ခေါက်နာကြတော့ဘလိုမျိုးဖြစ်သွားလဲဆိုရင်ဒီအပေါင်းလက္ခဏာဖြစ်နေပြောမှအစဉ်ပြေတာမလို့ကိုကပေါင်းထားတာကိုဆရာမတခုမကျန်အမားချစ်ပေးလိုက်တော့စိတ်နာသွားတယ်လို့မှတ်လိုက်မယ်။ကိုကပေါင်းထားတာကိုတခုမကျန်အမားချစ်ပေးလိုက်လို့စိတ်နာသွားတယ်လို့မလိုက်ပါမယ်ဒါဆိုရင်နလေးရပါပြီနပြီးရင်နိလာပါတယ်နိဂျပန်စာမှာနိဆိုတဲ့အဓိပ္ပာယ်ကနှစ်ကိုပြောတာပါတင့်နှစ်ဆိုတဲ့နှစ်ကိုပြောတာဆွဲထားတဲ့ဟာလေးကတစ်ချက်ဒိနှစ်ဒိနှစ်သုံးဒါလေးကနိပါနိဆိုတဲ့စကားလုံးလေးထဲမှာရရှိတင်မိထားတဲ့ထီးကောက်လေးရှိတာရဲ့ပါဇက်ပေါက်လေးရနေခိုးလို့ညီးတာရေဆိုပြီးဒါလေးရတလုံးဒါလေးရတလုံးစုစုပေါင်းနှလုံးပေါင်းထားပါတယ်နီးဆိုတာနှလုံးလို့စကလုံးလေးနှလုံးပေါင်းထားပါတယ်ဒါကြောင့်မလို့စကလုံးလေးနှလုံးပေါင်းထားတာမြင်နေဆိုလို့ရှိရင်နှစ်ခုကိုနီးလို့မှတ်ထားပါစကလုံးလေးနှလုံးပေါင်းထားတာမလို့ဂျပန်လိုနှစ်ခုကိုနီးလို့ခေါ်တာမလို့နှလုံးပေါင်းထားတာမြင်ရင်နီးလို့မှတ်ပေးပါရှင်းတင်ပေးရရင်ကိုကပေါင်းထားတာကိုဆရာမကတခုမကျန်အမားလေးပြီးတော့စိတ်နာသွားတယ်နနိနိရဲ့အဓိပ္ပာယ်ကနှစ်နှစ်ဆိုတော့နှစ်ခုပေါင်းတယ်ရှိနဲ့ခိုနဲ့ပေါင်းထားတယ်နှစ်ခုပေါင်းလို့နိလို့မှတ်ထားပါမယ်နှစ်ခုပေါင်းလို့နိလို့မှတ်ထားပါမယ်နနဲ့နိနဲ့ပြီးသွားလို့ရှိရင်နုလာပါတယ်နုနုဆွဲနိကတစ်ချက်တစ်ချက်နှစ်ချက်မြင်အောင်ကြည့်ပါမယ်နော်တစ်ချက်ဒီနားလေးရနေပြီးတော့ပြန်ယူပါတယ်အပေါ်ပြန်ဝိုက်တယ်ဇာခွဲလေးနဲ့တူအောင်ဆွဲပါတယ်ဒီမှာတစ်ချက်ကွေးတယ်တခြားမြင်အောင်ကြည့်ပါလူမျိုးဆိုရင်တန်းနေရမယ်တန်းနေတဲ့နေရာလေးရနေပြန်ယူပဲယူပြီးတော့အပေါ်ပြန်ဝိုက်တယ်ဇာခွဲပုံစံလေးဆွဲပါတယ်ဇာခွဲလေးနဲ့တူပါတယ်သူ့ရဲ့အတန်ထွက်ကနုဆိုတော့စင်စင်ကနုတယ်လို့မှတ်လိုက်ပါမယ်ဇာခွဲလေးနဲ့တူပါတယ်စ
စာဝဲလေးနဲ့တူတာကနုဆိုတော့စင်စင်ကနုတယ်လို့မှတ်လိုက်ပါမယ်။ဒါဆိုရင်သုံးလုံးပြန်ပြောရင်ဘာကြောင့်စိတ်နာလဲဆိုရင်ကို့မှာတေချာပေါင်းထားတာကိုတစ်ခုမှကြမ်းမှားတယ်ဆိုတော့စိတ်နာလို့နာ။နိဆိုတာနှစ်နှစ်ခုပေါင်းထားတယ်။ရှိလေးနဲ့ခိုလေးနဲ့နှလုံးပေါင်းထားလို့နိ။နုအတူကနုလဲဆိုရင်စင်စင်ကနုတယ်လို့မှတ်ထားပါမယ်စင်စင်ကနုတယ်လို့မှတ်ထားပါမယ်ဒါဆိုရင်နောက်တစ်ခုဆက်ကြည့်အောင်နုပြီးရင်လာတာလေးကနဲ့ဆိုတဲ့စကားလုံးလေးပါနဲ့နဲ့စွဲပုံစွဲနည်းကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်ခုနကစာလေးနဲ့တူလဲဆိုရင်ဇာခွဲလေးနဲ့ပဲတူပါတယ်ဇာခွဲလေးနဲ့တူပါတယ်အဲ့တော့ဇာခွဲနဲ့တူတာနှစ်ခုရှိတယ်တစ်ခုကနုတစ်ခုကနဲ့ဘလို့ခွဲရမလဲဆိုရင်ပုံမှန်ဇာခွဲလေးပဲဆိုရင်စင်စင်ကနုတယ်မှတ်ပြီးတော့အရှိမခုနှစ်လေးနဲ့တူတယ်ဘလောက်ပဲနုတဲ့နုတာဖြစ်ဖြစ်ပေါ့နော်ခုနှစ်နှစ်လောက်ကြာတော့တော့နဲ့သွားပြီချိနဲ့သွားပြီလို့မှတ်လိုက်ပါနော်ပြောပါမယ်ဇာခွဲလေးနဲ့တူတာနှစ်ခုရှိတယ်တစ်ခုကနုတစ်ခုကနဲ့ပုံမှန်ဇာခွဲလေးဆိုရင်နုလို့မှတ်ပြီးတော့အဲ့ဒီနုတဲ့စင်စင်ကခုနှစ်ပုံမှန်လေးပါတယ်ခုနှစ်နှစ်လောက်ကြာရင်နဲ့သွားတယ်လို့မှတ်ပါအဲ့တော့လေးခုပြန်ပြောလို့ရှိရင်ကိုကတေချာပေါင်းထားတာကိုတစ်ခုမကြမ်းအမာပြီးတော့နာတယ်နိကနှစ်နှလုံးပေါင်းထားလို့နှစ်နီလိုမှမယ်ဇာခွဲနှစ်ခုရှိတယ်နုနဲ့နေနဲ့စင်စင်ကနုပြီးတော့နုတဲ့စင်စင်ကခုနှစ်နှစ်ကြာတော့နေသွားတယ်လို့မှတ်လိုက်ပါမယ်နောက်ဆုံးတစ်ခုကနော့ပါနောက်ဆုံးတစ်ခုကနော့ဆွဲပုံဆွဲနည်းလေးကနော့ဘယ်လိုဆွဲလဲဆိုရင်ရှစ်လေးနဲ့တူပါတယ်ရှစ်လေးနဲ့တူပါတယ်အင်္ဂလိပ်လိုဆိုရင် no လေအဲ့တော့ဂျပန်စာကြီးကခတ်လို့ပေါ့နော်ရှစ်ခါပြန် no ပါလို့မှတ်လိုက်မယ်ရှစ်ခါပြန် no ပါလို့မှတ်လိုက်မယ်ဒါပေမဲ့အခုတော့မခတ်ဘူးပေါ့နော်အခုတော့ no လို့မျိုးဆက်ကြည့်ရမယ်အဲ့တော့ရှစ်ခါပြန်ရှစ်နဲ့တူတာတွေ့ရင်ရှစ်ခါပြန် no လို့မှတ်မယ်ဒါပေမဲ့လေဂျပန်စာမှာက no ကို no လို့ခေါ်တာမလို့ရှစ်ခါပြန် no တယ်လို့မှတ်လိုက်ပါမယ် no လို့မဟုတ်ဘဲနဲ့ရှစ်ခါပြန် no တယ်လို့မှတ်ပါမယ်ဒါဆိုပြန်ပြောပါမယ်နာလိုက်လိုက်ပြောကြည့်ပါနော်ကိုပါကိုဗီဒီယိုဖိုင်လေးကြည့်ရင်းနဲ့ဘာလို့စိတ်နာလဲဆိုရင်ကိုတေချာပေါင်းထားတာကိုတစ်ခုမကြမ်းမှားတယ်ဆိုတော့စိတ်နာတယ်ညီကနှစ်နှစ်ဆိုတော့နှလုံးပေါင်းထားတယ်ရှိနဲ့ခိုနဲ့ပေါင်းတော့ညီဇာခွဲပါတာနှစ်ခုရှိတယ်တစ်ခုကနုတစ်ခုကနှစ်စင်စင်ကနုတယ်ပုံမှန်ဇာခွဲဆိုရင်စင်စင်ကနုပြီးတော့အဲ့ဒီနုတဲ့စင်စင်ကခုနှစ်နှစ်ကြာတော့နေတယ်ခုနှစ်နှစ်ကြာတော့နေတယ်နော့နော့ကနိုးနဲ့တူတယ်ဘနခါပြန်တော့နိုးလဲဆိုရင်ရှစ်ခါပြန်နိုးဂျပန်လိုဆိုရင်တော့နော့ရှစ်ခါပြန်နော့တယ်လို့မှတ်ပါမယ်နာနီနုနေနော့ငါးလုံးပြီးပါပြီအာခါစာတာနာပြီးသွားလို့ရှိရင်ဘာလေးလာလဲဆိုရင်ဟလေးလာပါတယ်ဟဟာရဲ့ဆွဲပုံဆွဲနည်းလေးက1 2 3ချက်ရှိပါတယ်ဒီခန်းကြီးလေးကိုမြင်အောင်ပြောမယ်ဆိုရင်ဒီအထိဆိုရင်တခဲနဲ့တူတယ်လေခဲလို့ပြောတယ် minus နဲ့ plus နဲ့ရှိတာကတခဲလို့ပြောဘူးတယ်တခဲလေးတစ်လုံးထည့်ဖို့အတွက်အဖုံးဟာရတယ်လေ minus နဲ့ plus နဲ့ဆိုရင်တခဲအဲ့ဒီတခဲလေးတစ်လုံးထည့်ဖို့အတွက်တခဲလေးတစ်လုံးထည့်ဖို့အတွက်အဖုံးဟာရမလို့တခဲလေးခဲဆိုတဲ့တခဲလေးတစ်လုံးထည့်ဖို့အတွက်အဖုံးလေးဟာရတယ်မှတ်ပါမယ်ခဲဆိုတဲ့တခဲလေးတစ်လုံးထည့်ဖို့အတွက်အဖုံးလေးဟာရတယ်လို့မှတ်ပေးပါပြန်စမယ်နော်ပေါင်းထားတာကိုတစ်လုံးမကြမ်းအမားပြီးတော့စိတ်နာတယ်နိဆိုတာနှစ်နှစ်ဆိုတော့နှလုံးပေါင်းထားတယ်ရှိနဲ့ခိုနဲ့ပေါင်းထားတယ်ဇာခွဲနှစ်ခုပါတယ်နုနဲ့နေနဲ့စင်စင်က
နုပြီးတော့အဲ့ဒီစင်စင်ကခုနှစ်နှစ်ကြာတော့နေတယ်ဘဏ္ဍခါပြန်အောင်တော့လေရှစ်ခါပြန်အောင်တော့တယ်ဘာလို့ဟာမှာလဲဆိုရင်တခဲထဲပို့တခဲဘဏ္ဍလုံးလဲဆိုရင်တခဲတလုံးထဲပို့ဟာရလို့မှတ်ပါမယ်ဟာလိုက်မှာဟာဟီဖူဟဲဟိုဆိုပြီးတော့အဆုံးသတ်ကဟို့နေဆုံးပါတယ်ကြော်ပြီးတော့တင်လိုက်ပါမယ်ဟို့လေးကိုကြော်တင်လိုက်ပါမယ်ဆွေးနီးက1 2 3 4ညောင်ကြည့်ပါအချက်သေးဆိုရင်ဟာလို့ပြောပြီးတော့နှစ်ချက်ဆိုရင်ဟို့လေးဖြစ်သွားပါတယ်အဲ့တော့ဘယ်လိုမှတ်မလဲဆိုရင်ဒါအောင်မြောင်ကြည့်ရင် minus နဲ့ plus နဲ့ရှိတာကတကယ်ပါဒီကနေမှဟာနဲ့ဟိုနဲ့သွားတယ်လို့မြင်ကြည့်ပါမယ်တကယ်လေးတကယ်လေးတလုံးထဲကိုစဟာတယ်တကယ်ကိုတလုံးနှလုံးတကယ်လေးနှလုံးထည့်ပြီးသွားပြီဆိုရင်တော့ဟိုးလိုက်တယ်လို့မှတ်ပါမယ် minus နဲ့ plus နဲ့ဆိုရင်တကယ်ပါတကယ်လေးတလုံးနဲ့ထဲဖို့တလုံးရင်ထဲဖို့စပြီးတော့အဖုံးဟလိုက်ပါတယ်ထည့်ပြီးသွားတော့နှလုံးလေးထည့်ပြီးသွားတော့ဆက်ထည့်စရာမလိုတော့လို့ဟိုးလိုက်တယ်လို့မှတ်ပါမယ်ဟနဲ့ဟိုးနဲ့ကိုဖွဲ့အောင်မှတ်ပါနော်ဒါဆိုရင်အလယ်မှာကျန်ရတာကဟီရယ်ဖူရယ်ဟဲရယ်ဆိုပြီးတော့ကျန်ခဲ့ပါတယ်ဟီလေးကိုသင်ပေးပါမယ်ဟီဆွဲနီးလေးကဒီလိုမျိုးလေးဆွဲပါတယ်တစ်ချက်နှစ်ချက်ဒီပုံစံလေးဆွဲပါတယ်ဟိကဲဆွဲပြပါမယ်เนาะဟိဆွဲနီးလေးကဒီနှစ်တစ်ချက်နှစ်ချက်ဘာနဲ့တူအောင်မြင်အောင်ဟဲ့ဟုတ်ပါဘူးဘာနဲ့တူတယ်လို့မြင်အောင်ကြည့်မလဲဆိုရင်စကားရတော့မအောင်ပါဒီမှာပုံတော့မဆွဲတတ်ဘူးပေါ့เนาะတာကြီးတို့ဒီလက်ကင်နှစ်ဖက်ပါတယ်เดโอလေးဖြစ်နေမြင်ကြည့်ပါလက်ကင်နှစ်ဖက်ပါတဲ့เดโอလေးဘယ်เดโอမဆိုဟင်းချက်ထားတဲ့เดโอဆိုရင်ဟိပူပါတယ်ဟိအပူပေးရတာကเดโอအပူပေးရတာလေလက်ကင်နှစ်ဖက်ပါတဲ့เดโอလေးကိုဟိဆိုတဲ့အပူပေးတယ်လို့မှတ်ပါမယ်လက်ကင်နှစ်ဖက်ပါတဲ့เดโอလေးကိုဟိဆိုတဲ့အပူပေးတယ်လို့မှတ်ရအောင်ပါနော်လက်ကင်နှစ်ဖက်ပါတဲ့เดโอလေးကိုဟိဆိုတဲ့အပူပေးပါတယ်ဟီဘီယဖူလာပါတယ်ဖူဆွဲနီးကဒေဒေနှစ်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုတော့ဒါလေးကိုလေလူမျက်နှာမှာဆိုရင်နှာခမ်းမွေးလေးဖြစ်နေမြင်ကြည့်ပါနှာခမ်းမွေးမှာတော့ပေကုန်နေပေါ့ဘယ်အချိန်မှလဲဆိုရင်ဖူဆိုတဲ့အစားအစာတွေစားတဲ့အချိန်လို့မှတ်လိုက်ပါမယ်ဒေနှစ်3 4နှာခမ်းမွေးလို့မြင်လိုက်ပါမယ်နှာခမ်းမွေးဘက်မှာပေကုန်တာကဖူဆိုတဲ့အစာအစာစားတဲ့အချိန်လို့မှတ်လိုက်ပါဒါဆိုရင်ဖူထည့်ပြီးပါပြီဟဲလေးပဲကျန်မာတော့တယ်ဟဲဟဲအခုညနာလေးတစ်ခုဆွဲပြပါမယ်မပါဘူးပြုံးပြမယ်နော်မလားတော့ရီးပြမယ်အဲ့တော့ဒီမှာကသပင်ပေါ့နော်ဒီမှာကခမောက်လိုပုံစံလေးလို့မြင်ကြည့်ပါဟဲစကလုံးလေးကဒီလိုလေးဆွဲပါတယ်ဟိုနေရများသောအားဖြင့်ဒီလယ်ထဲတွေဘာတွေသွားလို့ရှင်ခမောက်လေးစောင်းနေလေအဲ့ဒီခမောက်လေးကဘယ်ပေါ်မှာစောင်းလဲဆိုရင်ဟဲဆိုတဲ့သဘင်ပေါ်မှာစောင်းတာမလို့ခမောက်လေးကိုမြင်ရင်ခမောက်လေးစောင်းနေနေရာကဟဲလို့မှတ်လိုက်ပါနော်ခမောက်လေးကိုဟဲဆိုတဲ့ဟီမဟုတ်ဘူးနော်ဟီကအင်္ဂလိပ်စာဂျပန်စာမှာဆိုရင်ဟဲခမောက်လေးကိုဟဲဆိုတဲ့သဘင်ပေါ်မှာစောင်းနေလို့မလိုက်ပါဒါဆိုရင်အခုဒီနေ့တင်ခြင်းနဲ့ဆယ်လုံးပြီးပါပြီပြန်ပြောလို့ရှိရင်ဒီနေ့စတင်တာကနတေချာပေါင်းထားတာကိုတစ်ခုမကျန်အမားပေးလို့စိတ်နာတယ်နိဆိုတာနှစ်နှစ်ဆိုတော့နှစ်ခုပေါင်းထားတယ်ဇာခွဲနှစ်ခုပါတယ်နုနဲ့နေနဲ့ဘသူကနုလဲဆိုရင်စင်စင်ကနုပြီးတော့နုတဲ့စင်စင်ကခုနှစ်နှစ်ကြာတော့နေတယ်ဘဏ္ဍခါပြန်တော့လဲဆိုရင်ရှစ်ခါပြန်တော့တယ်ဟာနဲ့ဟိုနဲ့ဟာစင်နေဘာလို့စဟလဲဆိုရင်တခဲတလုံး
ထဲ့ဖို့အတွက်စဟပြီးတော့တခဲနှလုံးထဲ့ပြီးွားတော့ခိုးတယ်လို့မှတ်ထားမယ်ဟုတ်ဟိအပူပေးတယ်ဘာလို့အပူပေးလဲဆိုရင်လက်ကင်နှစ်ဖက်ပါတဲ့အိုးကိုဟိဆိုတဲ့မီးနဲ့အပူပေးတယ်ဖုအစားအစာတွေစားတာနှာခမ်းမွေးမာတောင်ပေးတယ်ဖုအစားအစာတွေစားတာနှာခမ်းမွေးမာတောင်ပေးတယ်ဟဲသပင်ပေါ်မှာခမောက်ဆောင်ထားတယ်သပင်ပေါ်မှာခမောက်အုတ်ထုတ်လေးဆောင်ထားတယ်မှတ်ထားပါမယ်တေချာပေါင်းထားတာကိုတစ်ခုမကျန်အမားပေးလို့နားတယ်နှလုံးပေါင်းထားလို့နှစ်မလို့နိစင်စင်ကနုပြီးတော့ခုနှစ်နှစ်ကြာတော့နေတယ်ရှစ်ခါပြန်နော့တယ်တခဲလေးတစ်လုံးထဲဖို့ဟာပြီးတော့တခဲလေးနှလုံးထည့်ပြီးွားတော့ခိုးထားတယ်လက်ကင်နှစ်ဖက်ပါတဲ့ဒဲအိုးလေးကိုခီဆိုတဲ့အပူပေးမယ်နှကမ်းမွေးမာတော့ပေးတာဖူဆိုတဲ့အစားအစာတွေခမောက်လေးကိုဟဲဆိုတဲ့သပင်ပေါ်မှာစောင်းပါမယ်ဒါဆိုရင်ဒီနေ့တင်ခြင်းနဲ့ဆယ်လုံးပြီးပြီပေါ့နော်ဒါအပြင်ဒီနေ့စက်တင်ခြင်းလေးရှိပါသေးတယ်အဲ့ဒါလေးကတော့ဒီဟာလေးပါဒီနေ့အတိတ်တင်မိခြင်းတဲ့ဟာလေးကပေါ့နော်ဖန်နီး၅မျိုးတွေကပထမဆုံးတစ်မျိုးကိုအသစ်တင်ပေးစင်ပါတယ်အဲ့တော့ဖန်နီးဆိုတာဘာတွေလဲပေါ့နော်မြန်အောင်ပြောလို့ရှိရင်လက်ရှိတို့မြန်မာစာမှာလေကာကြီးခါဝေရေးတဲ့ုံနဲ့မပြီးဘူးရပ်ပင်းနေနောက်ပြစ်တွေရေးချတွေမောက်ချတွေအများကြီးပဲဆက်ပြီးတော့လေ့လာရတယ်လို့ပဲအဲ့လိုပဲဂျပန်စာမှာလေခုနကတင်တဲ့ဟာဟီဖူဟဲဟိုလီပြီးုံနဲ့မပြီးပါဘူးအချားဖန်နီးတွေရှိပါသေးတယ်ဖန်နီးကဖန်နီးအဖြစ်နဲ့စုစုပေါင်း၅မျိုးတင်ပေးมาဖြစ်ပါတယ်။ဒီနေ့ကတော့အဲ့ဒီ၅မျိုးတွေကမှပထမဆုံး1မျိုးကိုတင်ပေးသွားมาဖြစ်ပါတယ်။ပထမဆုံး1မျိုးရဲ့နာမည်ကအတန်စောင့်ဆိုခြင်းလို့ခေါ်ပါတယ်။ဘာဖြစ်လို့လဲဆိုရင်အခုဖန်နီးလေးကိုတင်ပေးသွားပြီဆိုရင်အတန်ကိုစောင့်ဆိုရမှာဖြစ်တဲ့အတွက်ကြောင့်အတန်စောင့်ဆိုခြင်းလို့ခေါင်းစဉ်တက်ပေးထားတာပါ။တင်ဂေတာကတော့ဒီစကလုံးလေးတင်ထားပါတယ်။ဒီစကလုံးလေးကိုစွလို့တင်ပေးထားပါတယ်စွလို့တင်ပေးထားပါတယ်စာအုပ်ထဲမှာဖတ်စာအုပ်ကိုဖတ်လို့ရှိရင်ဒီစကလုံးကိုစိုက်နှမျိုးနှစားနဲ့တွေ့ပါလိမ့်မယ်ပုံမှန်အတိုင်းရေးထားတဲ့ဒီစိုက်အကြီးလေးနဲ့တေးသေးလေးရေးထားတဲ့စိုက်အသေးလေးနဲ့ကိုတွေ့မှာပါအာအီအူအေအိုရောခခိခုခဲခိုရောဆိုရင်စိုက်ကတစ်မျိုးတည်းပဲလာပါတယ်အဲ့ဒီမှာမှဒီစကလုံးလေးတို့ကြတော့တစ်ခါတည်းမှာပုံမှန်စိုက်အတိုင်းတွေ့ရပြီးတော့တခါတလေကြလို့ရှိရင်စိုက်အသေးလေးဖြစ်နေတွေ့ရပါမယ်အဲ့လိုမျိုးအသေးလေးတွေ့တဲ့အခါမှာအတန်ကိုစောင့်ဆိုပြရပါမယ်စွဆိုတဲ့အတန်ကိုထဲ့မဆိုဘဲနဲ့အဲ့ဒီအသေးလေးအတွက်အသေးလေးပါမှန်သိအောင်လို့အတန်ကိုစောင့်ဆိုရပါမယ်ဥပမာနဲ့တကွအရှင်းပြပြပါမယ်ဥပမာစပြောပါမယ်ဒီမှာဆိုရင်ဒါလေးကိုခလို့ဒီပါတယ်ဒီမှာကစကလုံး3လုံး2မျိုးရေးပြထားပါမယ်ဒါရှိဒီမှာရေးထားတဲ့ပါဝင်တဲ့စကလုံးအရေအတွက်ကအတူတူပါပဲခရဲ့စရဲ့ခရဲ့ခရဲ့စရဲ့ခရဲ့ဆိုပြီးတော့3လုံးစီပါပါတယ်သို့တော်ညာလဲအိုက်ထဲမှာထူးခြားနေတာတစ်ခုရှိပါတယ်အဲ့ဒါကဒီစကလုံးလေးပါအပေါ်မှာကျတော့ပုံမှန်အရွယ်နဲ့တွေ့ရပြီးတော့အောက်မှာကျတော့အသေးလေးဖြစ်နေပါတယ်။အဲ့လိုမျိုးအသေးလေးတွေ့တဲ့အခါမှာသူ့အတန်ကိုထဲ့မဆိုဘဲနဲ့သူ့အတန်ကိုစစ်ဆိုတဲ့အတန်ကိုထဲ့မဆိုရပါဘူး။သို့တော်ညာလေသူ့ပါမန်းသိအောင်တော့အတန်ကိုစောင့်ဆိုပေးရပါမယ်။ဘယ်လိုမျိုးလဲဆိုရင်ဒါလေးကိုအရင်သိမိပါမယ်။ဒါလေးကခဒါလေးကအကြီးဆိုတော့ထဲ့ဆိုရမယ်စဒါကခိခစခိလို့ဖတ်ရပါတယ်။ခစခီလိုဖရပါတယ်ဒီမှာကျတော့အလိုမဟုတ်တော့ပါဘူးခခီလိုဖရပါတယ်ခခီလိုဖရပါတယ်သူ့ကိုတော့ထဲ့မဆိုရဘူးဒါပေမဲ့လေသူရှိနေမှန်းသိအောင်အတန်ကိုစောင့်ဆိုရပါမယ်နောက်တစ်ခေါက်ထပ်ပြောပါမယ်ခခီလိုဖရပါတယ်ခခီလိုဖရပါတယ်သူမပါတဲ့အတန်ကိုဖတ်ပြပါမယ်ဒီလိုမျိုးလေးသာဆိုရင်ခခီလိုဖရပါတယ်အလဲမှာသူမပိုင်အတန်စောင့်စရာမလိုပါဘူးခခိလို့ဖတ်ရုံပါပဲဒါကြတော့ခခိလို့ဖတ်ရပါတယ်ခခိလို့ဖတ်ရပါတယ်အကြီးကြတော့ခစခိလို့ဖတ်ရပါတယ်ထပ်လေးချင်ပြီးဒါလေးကစပါဒါဆိုရင်ရှိပါ
စာရှိလို့ဖတ်ရပါတယ်စာရှိသူမပါတော့အတန်ဆောင်စရာမလိုပါဘူးစာရှိလို့ဖတ်ရပါတယ်စကလုံးလေးပါပင်မဲ့လေပုံမှန်ဆိုင်ဆိုရင်စာစရှိလို့ဖတ်ရပါတယ်စာစရှိလို့ဖတ်ရပါတယ်အကယ်လို့မြန်အဲ့ဒီစကလုံးလေးကိုအသေးအဖြစ်နဲ့တွေ့ပြီဆိုရင်စရှိလို့ဖတ်ရပါတယ်စရှိလို့ဖတ်ရပါတယ်စာရှိစာရှိစရှိစာရှိစရှိစာစရှိစရှိစာရှိစာစရှိခါခီခါခီခါစခီအဲ့တော့အခုနားလည်ထားစီချင်တာကဖတ်စာအုပ်မကြခင်မှာရောက်တော့မှာဖြစ်ပါတယ်ဖတ်စာအုပ်စဖတ်တဲ့အခါမှာစကလုံးလေးတွေထဲမှာဒီစကလုံးလေးကိုပုံမှန်အတိုင်းတွေ့ရင်တော့ခုနအသင်ပေးတဲ့အတိုင်းသူ့အတန်လေးထည့်ဆိုပေးပြီးတော့ဒီဟာလေးအသေးလေးဖြစ်နေရင်တော့သူ့အတန်ကိုထည့်မဆိုရပါဘူးသို့တော်ညာလည်းသူပါမန်းသိအောင်အတန်ကိုစောင့်ဆိုပေးရပါမယ်ခခိစရှိစသဖြင့်ပါဒါဆိုရင်ဒီနေ့ကနောက်ထပ်ဆယ်လုံးတင်ပေးလိုက်တဲ့အပြင်ဖက်နီး၅မျိုးတွေကနံပါတ်၁နီလန်းဖြစ်တဲ့အတန်စောင့်ဆိုခြင်းဆိုတဲ့နီလန်းလေးကိုပါတင်ပေးထားတာမလို့နှစ်ဆပို့ပြီးတော့လေ့လာထားပေးပါနော်စရှိအကြီးနဲ့အသေးနဲ့နှစ်မျိုးရှိမယ်အကြီးဆိုရင်ပုံမှန်အသေးလေးမြင်ရင်အတန်စောင့်ဆိုရပါမယ်နော်ဒီနေ့သင်ချင်တဲ့ဗီဒီယိုလေးကတော့ဒီလောက်အထိပါပဲအားလုံးပဲဒီနေ့သင်ထားတဲ့ပညာဒါနဗီဒီယိုဖိုင်လေးကိုကြည့်ပြီးသားပြီဆိုလို့ရှိရင်ထုံးစံနိုင်မယ်ဒီ comment မှာမိမိတို့ရေးထားတဲ့အင်စာလေးတွေကိုပြပေးကြပါဦးနော်နောက်တစ်ခုကဒီနေ့ကဒီရင်းနီးအပြင်နောက်ထပ်ဖန်နီးလေးကမှဖန်နီးလေးတွေပါတွဲပြီးတော့သင်ပေးထားတာဖြစ်တဲ့အတွက်ကြောင့်နှစ်ဆပို့ပြီးတော့စာလုပ်ထားရမယ်နော်နောက်ဆုံးတစ်ခုကြညာချင်တာလေးတစ်ခုရှိပါတယ်အဲ့ဒါကလက်ရှိရဲ့ဒီ M5 ကိုပညာဒါနသင်ပေးမှာဖြစ်တယ်လို့ကိုယ့်ရဲ့လက်ရှိရဲ့သင်တန်းကျောင်းမှာလည်းလာမယ့်လာတဲ့နောက်လာတဲ့မှာပေါ့နော်ဂျားရဲ့တင်းလာအင်္ဂါဗုဒ္ဓဟူးစကားပရိတပတ်လေးရဲ့ဂျားရဲ့အခြေခံတန်းလေးတစ်ခုထပ်ပြီးတော့ဖွင့်ပေးဖို့လည်းရှိပါတယ်ဒါကြောင့်မလို့ဒါရှိနဲ့အတူတူအပြင်တနမ်းမှာတော့ဒါရှိတနာတော့မဟုတ်ဘူးပေါ့နော်ဒါရှိတို့ပဲဒီတင်မုံတင်နီးကိုသဘောကျလို့ဒီတင်နီးအတိုင်းပဲအပြင်မှာလာပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင်နောက်လာမှာဖွင့်မဲ့အခြေခံတန်းလေးကိုလည်းလာရောက်တက်ရောက်လာပြီးတော့တက်ရောက်ဖို့အတွက်လည်းဖိတ်ကြားခြင်းပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်မနေ့ကဗီဒီယိုဖိုင်မှာထပ်ပြီးတော့စောင့်နေပေးပါဦးနော်ကျေးဇူးပါ